ဒုတိယတစ်ချက်အနေနဲ့ဆိုရင်ကျွန်တော်ဂက်စ်ပါရီပစ္စည်းပေါ့နော်ဂက်စ်ပါရီပစ္စည်းတွေကအပေါ်မှာကျွန်တော်လင်းပရက်ရှာထန်ကြောင့်ပေါက်ကွဲရမျိုးဖြစ်နိုင်တယ်အဲ့တော့ကျွန်တော်ဒီပေါက်ကွဲနိုင်တဲ့ပစ္စည်းတွေဆိုရင်ဂက်စ်ပါရီပစ္စည်းကိုတိတ်ကွမပေးပါဘူးဥပမာအဖြစ်ကျွန်တော်စပရေးဘူးတွေရှိရယ်အားလုံးဝင်မင်္ဂလာပါဆိုင်မောင်မောင် personal blog ပြောပြပြပါမယ်ခင်ဗျာဒီအကြောင်းအရာလေးပဲပြောပြခင်ပါကျွန်တော်ရဲ့ Facebook page ကို like လုပ်ထားပြီးကျွန်တော်ရဲ့ရှင်းမင်းစီကန်ကြီးအောင်ပါလို့လို့ကြရတယ်အဲ့ဒီရှင်းမင်းစီကန်ကိုလိုက်နာကြရတယ်ပေါ့နော်ဒါပေမဲ့လေကြောင်းလိုင်းပေါ်မှာမူတည်ပြီးတော့တချို့လေစိတ်တွေပေါ်မှာမူတည်ပြီးတော့ဒီလေစိတ်မှာတော့ဒီ PC ကခွင့်ပြုလိုက်တယ်ဟိုလေစိတ်မှာကျွန်တော်ခွင့်မပြုဘူးဒါမျိုးကြီးလည်းရှိတတ်တယ်ပေါ့နော်အဲ့တော့အကြမ်းများဖြစ်တသက်မှတ်သေးကျွန်တော်ပြောလို့မရဘူးပေါ့နော်ဒါပေမဲ့လေစိတ်တော်တော်များများရဲ့တတ်မှတ်ထားတဲ့ရှင်းမင်းစီကန်ကြီး Recent Regulation ကနေတော့ကျွန်တော်အတူတူပါပဲအဲ့တော့ဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်ကျွန်တော်ဒီလေးမော်မယ်လုတ်ခဲ့တော့ကအတင်ချားခဲ့ရတဲ့အကြောင်းအရာလေးပေါ့နော်လက်ဆန်လေးတစ်ခုကျွန်တော် sharing လုပ်ပေးမယ်ခင်ဗျာဒီအကြောင်းအရာလေးပဲပြောပြခင်ပါကျွန်တော်ရဲ့ Facebook page ကို like လုပ်ထားပြီးကျွန်တော်ရဲ့ sharing လုပ်ပေးမယ်အကုန်လုံးဒီ အောက်ဆီဂျင်ဆိုတာကျွန်တော်ကကျွန်တော်လေထဲမှာရှိနေရအောင်အောက်ဆီဂျင်ရှိမှကျွန်တော်တက်ရှိလို့ရမှာဒီအောက်ဆီဂျင်နဲ့တွေ့ပြီးဆိုတော့ねဓာတ်ပေါင်းပြီးတော့ပေါက်ကွဲမှုတွေဖြစ်နိုင်တဲ့အရာတွေကျွန်တော်အောက်ဆီဒိုက်ဇင်းဆပ်စတန့်တွေပေါ့နော်အဲ့ဒါမျိုးတွေဆိုကျွန်တော်တင်ခွင့်မပေးပါဘူးကျွန်တော်တို့မှာလေဘလီချ်လုပ်တဲ့အရာတွေဟိုက်ဒရိုဂျင်တို့ကျွန်တော်နောက်တစ်ခုဆိုကျွန်တော
ဒီအဆိပ်ရှိစေနိုင်တဲ့ပစ္စည်းဆိုကျွန်တော်တေကွင်းမပေးပါဘူးနောက်တစ်ခုကရေဒီယိုအက်တစ်မတီးရီယယ်စ်ပေါ့နော်ဒါအချမ်းများအဖြစ်ပြောပြရမယ်ဆိုရေဒီယိုသတ္တိကြွားတဲ့ပစ္စည်းရေဒီယေးရှင်းတွေပါတယ်တဲအောင်ကြီးပါတယ်ပစ္စည်းဆိုကျွန်တော်တေကွင်းမပေးပါဘူးမက်ရှင်အနေနဲ့ဆိုစားနိုင်တဲ့ပစ္စည်းတွေအဲ့ဒီကကျွန်တော်တာမိုမီတာမိုမီတာမှာဆိုလည်းဖြစ်ထားပါတယ် ရဝတ္ထုတွေစားသွားနိုင်တဲ့ပစ္စည်းတွေအဲ့ဒီကကျွန်တော်တာမိုမီတာမိုမီတာမှာဆိုလည်းဖြစ်ထားပါတယ်အဲ့တော့အဲ့ဒီပြတာကအတွင်းထဲမှာရှိနေတော့ဂိမ်းစားမရှိဘူး ကြောက်ွဲသွားပြီးတော့ကျွန်တော်ပြတာပြင်ထွက်လာတယ်ဆိုရင်တချို့ပစ္စည်းတွေကိုစားသွားနိုင်တယ်။ကျွန်တော်အဲ့တော့ဒါမျိုးတွေဆိုလည်းကျွန်တော်တို့ကတဲ့ကွင်းမပေးပါဘူး။ဒါကဘက်ထရီစတီမာပါတဲ့အက်ဆစ်တွေတို့ဒါမျိုးတွေပေါ့နော်ဒါတွေဆိုရင်ကျွန်တော်တဲ့ကွင်းမပေးပါဘူး။နောက်တစ်ခုကတော့မစ်ဆူလေးနီယပ်စ်ပေါ့နော်တခြား
ဒါမြစ်ထားတဲ့ပစ္စည်းဥပမာဆိုကျွန်တော် dry ice tea ပေါ့နော် dry ice tea ဆိုရင်ဒါကာဗွန်ဒိုင်အောက်ဆိုက် CO2 တွေပါတယ်ဒါမျိုးဆိုကျွန်တော်ကတည်ခွင့်မပေးဘူးတခြားဒါမြစ်ထားတဲ့ချွန်ထက်တဲ့အရာတွေဆိုကျွန်တော်တည်ခွင့်မပေးဘူးပေါ့နော်တည်ခွင့်မပေးရအကြောင်းအရာတွေအများကြီးပဲရှိပါတယ်ဒါတော့ကျွန်တော်ကဒီခေါင်းစဉ်ကိုမျိုးခွဲပြီးတော့အကြမ်းအဖြစ်ကျွန်တော်ဒါမျိုးသတ်မှတ်လို့ရပါတယ
ကာကူထဲမှာထည့်ပြီးတည်လို့ရတာရှိတယ်အဲ့တော့ကျွန်တော်ဥစားအဆောင်ကစပရေးဘူးတွေပေါ့နော်ခေါင်းဖြင်းတဲ့စပရေးဘူးတွေအဲ့တော့ဒီစပရေးဘူးတွေဆိုလဲကျွန်တော်ကာကူထဲမှာထည့်တည်လို့ရတယ်အဲ့တော့ကာကူထဲမှာထည့်ပြီးတည်လို့ရတဲ့ပစ္စည်းတွေလည်းရှိတယ်ဒါမှမဟုတ်ရင်ကျွန်တော်ကလူနဲ့ကဲဘင်းနဲ့ထည့်ပေါ့နော်လေးနဲ့ထည့်တည်သွားတဲ့ပစ္စည်းတွေရှိတယ်အဲ့တော့တချို့ပစ္စည်းတွေကက
လုံးဝတည်လို့မရတာတော့မဟုတ်ဘူးဒါမျိုးကာကွယ်ထဲမှာထဲမှာလားလေမော်တည်ဝမ်းမလားဒါမျိုးခွဲခြားထားမျိုးကြီးရတယ်ချိုးဘီစီရီယာကျတော့လုံးဝတည်လို့မရတာဒါပေမဲ့တချို့ဘီစီရီယာလဲကျွန်တော်လစ်မစ်ရှိတယ်ဥပမာဆိုကော့စမက်တစ်တွေဆိုရင်လဲဒါပတ်ဖျူးစ်တွေပါလဲဆိုလဲအရင်မွေးတွေပါလဲဆိုလဲကျွန်တော်ကက်မီကယ်ပါလဲအဲ့တွေတကယ်တော့တည်လို့မရဘူးဒါပေမဲ့ပာဆနယ်ယူးစ်ဖြစ်တဲ့အတွက်
ကျွန်တော်ကတော့ခီးသွားတာဖြစ်ဖြစ်ဘာဖြစ်ဖြစ်ခီးသွားတဲ့ ชีเก้พูเด้บ่เนาะอดิชนแท้ๆอย่างเลยสุเตลุไม่ย่าล่ะမျိုးเลยชินနိုင်တယ်တော့ငါ့ချက်မှာเตลุย่าล่ะမျိုးတွေလည်းဖြစ်နိုင်တယ်ပေါ့เนาะဒါလည်းတစ်ခုကကျွန်တော်အနံပြင်းတဲ့အရာဆိုเตลุမရအောင်မှာဆိုဒူးရင်းသီးတော့ပါဆိုတဲ့ခွင့်လုံးဝမပေးပါဘူးအကယ်၍ဒီတခြားအရာပေါ့เนาะကျွန်တော်မြန်မာရေဆိုရင်နိုင်ငံခြားကိုလူငယ်တွေစားတော့ပို့ရပါရှိအဲ့ကြရင်ကျွန်တော်ကဒီ ဖိတ်ရင်အနက်နေဆွဲတယ်ကြံနေဒါမျိုးကြောင့်ကျွန်တော်လုံးဝတိတ်ခွင့်မပေးဘူးအဲ့မဲ့အဲ့ဒါတွေကိုဘယ်လိုပက်ကေ့ဂျင်းနဲ့ထုတ်လို့ရလဲဆိုရင်ကျွန်တော်ကတိတ်တည်နေလုံအောင်စီလုံအောင်မပအောင်လို့တိတ်တည်နေလုံအောင်ပိတ်ပြီးတော့အပေါ်ကပက်ကေ့ဂျင်းနေနဲ့ထပ်ပြီးတော့အထက်ထက်အထက်အခါကထုတ်ထားမယ်ဆိုရင်တော့ကျွန်တော်ကတေလို့ရမှာမျိုးရှိပါတယ်အခုတလောသွားနေတာတောင်မှကျွန်တော်ကဒီ group တွေထဲမှာကြီးလိုက်မယ်ဆိုရင်တချို့တွေကRD ဒီမုံကိုတည်လို့မရဘူးပေါ့နော်ဒီမုံကိုတည်လို့မရဘူးစီလဲလုံအောင်ထုတ်ထားတဲ့ပက်ကေ့ဂျင်းနဲ့တေးချထုတ်ထားတဲ့အောင် အခေတဲ့ကျွန်တော်ကလက်ဆွဲအိတ်ထဲမှာထည့်သေးလို့ရတယ်ဒါမှမဟုတ်ရင်လင်းအတွင်းထဲထီကိုထိုင်နေနေရာတည်းယူသွားမယ်ဆိုရင်ကိုယ့်ရဲ့ဂျိုးဘွားကြီးပဲဖြစ်ဖြစ်လက်ဆွဲအိတ်လေးကွန်ပျူတာထည့်လက်ဆွဲအိတ်လေးပဲဖြစ်ဖြစ်ဒီထဲမှာကျွန်တော်တည်သွားလို့ရတာမျိုးရှိတယ်အဲ့တော့ဒီနှစ်နေရာရှိတယ်နောက်တစ်ခုကဒီနှစ်နေရာလုံးမှာတည်လို့မရရင်ကျွန်တော်ကလေးစိတ်ဒီမှာကာကိုဌာနဆို
ကျွန်တော်တို့ကအခုထားမယ်ဆိုရင်လေကာကူထာနာဒီပစ္စည်းအပပစ္စည်းလေအကုန်လုံးပေါက်စစ်ပြီးတော့ဘယ်လိုပက်ကေ့ဂျင်းထုတ်ရမယ်ဘယ်လိုထုတ်ရမယ်ပြီးရင်ဒါပါပစ္စည်းဒီဂျီဆိုလေဒီဂျီပစ္စည်းဆိုပြီးတော့ကျွန်တော်တို့တစ်စိတ်တစ်ကပ်ပြီးဒီခြားလေးပက်ကေ့ဂျင်းထုတ်ပြီးတော့ပြီးကာကူထာနာမှာသုံးတယ်ကျွန်တော်တို့ဂျက်ဖာတွေကအပြင်မှာသုံးတယ်ဂျက်ဖာတွေနဲ့လုံးဝမတူပါဘူးကျ
Bye-bye.